မြေပြင်ပြပူထိုးများအတိတ်ကိုလင်းလက်စီတဲ့အနော်ရထောက်တီတောင်းခဲ့တဲ့နိုင်ငံခိုင်မာမှုနဲ့သမိုင်းကိုစတင်ခဲ့ချမ်းစတာရဲ့သက်တီတွေးလိုမျိုးယနေ့ထိပြောင်းဆုံးရှိနေတယ်မြန်မာဆိုတာကုန်ယူဖို့တွေးတယ်မှာသမိုင်းကိုရှိနေတယ်မိုးလေဝါသပြောင်းလဲတော့လေစိတ်ဓာတ်ကတော့ပြောင်းဘူးဒီပြေဒီလူဒီရင်ချေမှုတဲ့ငါတို့ဟာရဲ့တေနေမေပြေတော်စုဘွားတဲ့ရတဲ့ညာနဲ့ဖွဲ့စည်းထားတဲ့တို့ရဲ့နိုင်ငံကချင်ရဖြစ်ဖြစ်ဘမမှုရခိုင်ရှာရှေ့လေပိုင်းထီတိုင်းတုံခါစေခဲ့မင်းတို့မင်းရဲ့နန်းလင်းနိုင်ငံတော်ကိုထွန်းလင်းစေခဲ့အခက်ခဲရညာကြီးချွတ်ဖက်လာတဲ့သွေးသားများကလည်းရဖို့အာဇာနည်တွေတန်နယ်လဲလေခဲ့ညာမြန်မာဆိုတာနာမည်ကူမဟုတ်go they can't damn bodyမြန်မာကုန်ကိုထိမ့်သိမ့်မယ်ပြေထောင်စုဘွားတိုင်းရသားများနဲ့ဖွဲ့စည်းထားတဲ့တို့ရဲ့နိုင်ငံတာချင်ကြင်ချစ်ဘမမောရခိုင်ရှာအနာဂတ်စီကိုမျောလင်းပြီးရာဇဝင်ကိုမမဲဘူးမြန်မာဟာဂုံယူစရာပဲကချင်ရခင်ချင်းတမမော